Tôi lại chỉ để điều bỏ. ကျွန်တော်တော့အဓိက freestyle ဝင်ပြပေါ့နော် freestyle ဝင်ပြတယ်ပြီးရင်တခါလေကြာရင်တော့ဟိုစိတ်ကူးပေါ်ရင် hip hop style ဝင်ပြတယ်တခါလေကြာရင်တော့အဓိကတော့ freestyle ပဲဝင်တာများပါတယ်အဓိကဟို gentleman style နေပြီးရင် casual ဟုတ်အဲ့ဒါမျိုးဝင်တာပြုဖြစ်တာများပါတယ်အာကျွန်တော်ကတော့အများဆုံးအဖြစ်အဲ့လိုပေါ့ပေါ့ပါရှိရလေဝင်ကြတာပိုကြိုက်တယ်နည်းနည်းအဲ့လိုဟိုအခုနောက်ပိုင်းလည်းဝင်ဖြစ်တာလို့နည်းနည်းပေါ့ပွားကြီးရယ်ဗျာအဲ့လိုပေါ့ပွားရအောင်ဝင်ဖြစ်တာပေါ့အဲ့ hip hop style ပဲခေါ်မှာပေါ့နော်ကောင်းရဲ့သူဝတ်တာဟုတ်အဲ့လိုမျိုးဝေးဖြစ်တာများအဲ့လိုမျိုးဝေးကလာကြိုက်တယ်ကာလာဆိုရင်တော့ကျွန်တော်ကဟို black and white ရယ်ပြီးတော့ဟို gray ရယ်ပေါ့နော်ဟုတ်အဲကျွန်တော်လည်းတူတူအဲ black and white ကြိုက်တယ် black and white ကျွန်တော်ရဲ့ဟို relaxation ပေါ့နော်ဟုတ်ကျွန်တော်ကဟိုဒီလိုမျိုးဟိုအလုပ်ကအလုပ်တွေအရင်ပြီးနေတဲ့အချိန်တွေတခါကျရင်ကျွန်တော်တို့လည်း stress တွေအရင်များပေါ့နော်ဟုတ်အဲ့လိုမျိုး stress တွေများရင်ကျော်ကြတော့အိမ်မှာရောက်ရင် TV တွေကြည့်ရဲတခြင်းအဓိကတော့တခြင်းနားထောင်တယ်အဓိကတော့အဲ့ဒါတော့ stress ကို relief ဖြစ်စေပေါ့နော်ပြီးကြတော့ကျွန်တော် game ဆော့တယ်အဓိကတော့ကျွန်တော် game ဆော့တယ်ဟုတ်ပြီးရင်တခါလေးကျရင်စာအုပ်တွေဖတ်ဖြစ်တယ်ဟုတ်အာကျွန်တော်ကတော့အကယ်၍ပေါ့နော်ကျွန်တော်အဲ့လိုဘာမှမရှိဘူးအားရဆိုလို့ရှိရင်အပြင်လုံးဝမထွက်တော့ကျွန်တော်အိမ်ထဲမှာပဲနေတယ်ပြီးလို့ရှိရင်အိမ်ထဲမှာပဲကျွန်တော်အခွေဝဲစုထားတာအများကြီးပဲအဲအမအခွေကြီးတယ်ပြီးရင်မုတ်တွေလှုပ်ရှားတယ်ပြီးလို့ရှိရင်အဲ့လိုပေါ့နော်အိတ်တယ်ပြီးရင်ပြန်ထားတယ်အိတ်တယ်စားတယ်ကြည့်တယ်ဒါပဲကျွန်တော်အပြင်အာများသောအားဖြင့်ကျွန်တော်အပြင်တိတ်မထွက်ကြဘူးအိမ်ထဲမှာနေရတာပူကြိုက်တကယ်တကယ်တကယ်မေးရတာမှတကယ်မေးရတာဟုတ်တကယ်ဖြေလိုက်မယ်တကယ်ဖြေလိုက်မယ်တကယ်မေးရနော်ဟုတ်ကျွန်တော်ကတော့ဘလူးဟိုတခြားလူတွေတော့မသိဘူးနော်ကျွန်တော်တို့တနေ့အနည်းဆုံးနှစ်ခေါက်လောက်တော့ချိုးပြပါတယ်ဟုတ်အဲ့လိုအပြင်သွားရင်တစ်ခေါက်ပြီးရင်ဟိုဘလူးပြောမယ်ညာအိရကျွန်တော်အကျင့်ရအဲ့လိုဘလူးပြောမယ်ညာအိရမဝင်ခင်အဲ့လိုရေချိုးပြီးမှအိရတာဟုတ်အဲ့လိုရေမချိုးဘဲနဲ့အိလိုက်ရင်လို့မကြော်မနေတတ်ဘူးအဲ့ဒါကြောင့်မဟုတ်ဟိုထိခိုက်သွားသေးရအပြေးမလာဘူးသူများတွေတော့မသိဘူးပေါ့နော်ဟာအာကျွန်တော်တော့အာဟိုကျွန်တော်အဓိကအပြင်ကျွန်တော်ကညဘက်ချိုးတာပဲများတယ်ညဘက်ပဲအဓိကကျွန်တော်ချိုးပြတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ညဘက်မချိုးရင်ကျွန်တော်မအိတ်တက်ဘူးပေါ့နော်အဓိကကျွန်တော်ကအမြဲတစ်ခါရှိုးဝဲပဲသွားလို့ရှိရင်ကျွန်တော်တို့စပင်ဟဲစပရေးပဲလုပ်ထားရဗျာအဲ့ခါကျရင်ဟိုခေါင်းမလျှော်ဘဲနဲ့ပြီးတော့ညတိုင်းလို့ကျွန်တော်ခေါင်းလျှော်ပြီးအိတ်တယ်ဟိုခေါင်းလျှော်ရပြီးတော့အဲ့လိုပေါ့ညတိုင်းပဲရေချိုးတယ်ဒါပေမဲ့ကျင်းတဲ့တကူတော့ကျွန်တော်နေတိုင်းရေချိုးတယ်မချိုးပါဘူး